Hello, Mingla. Chino, change your view file and flow down. Use a desktop background change. Have or show preview pan, file and flow down. Have or show file and flow down in source flow down. Chino, Panamazo, Shimpia, my thing, and Zagaro. Change your view file and flow down. Chama, people there. Chando, Comuda, Pepe, Lime, Pivazo, look at it, Tigo, Pelime. The view menu may be low. That is going to change your view to installer, smaller, title, icon, list, content, media, detail. Details of the power going to name, tire, day modifier, size, so you know, this is a popular Peter of Mia Bami, Jonadua, together now, Jonadua, day. The user is the user. ဒီမျိုးဒီကောင်ပါဇက်တူအေအေဒူဇက်အနေနဲ့ကြီးစင်ငယ်စင်ကြီးလက်ကြီးလို့ရနိုင်ပါတယ်ဆိုင်အိုတိချင်းနေဆိုရှင်ဆိုင်အိုဒီမျိုးကြီးစင်ငယ်ဆိုင်ရွယ်စားဆိုင်အိုကြီးစင်ငယ်စင်ကြီးလိုက်ဒီမျိုးစီမျိုးကြီးလို့ရနိုင်ပါတယ်တကယ်လို့များနေတိုင်းဒေမော်ဒီဖိုင်ဆိုင်လေးကိုပေါ်ချင်နေဆိုရှင်ရိုက်ကလစ်နေမှာကိုလိုချင်တဲ့ဒေခရိုက်တာဆိုင်တိုင်းဒေမော်ဒီဖိုင်လေးတွေမှာမချက်ပေ
ဖြစ်ပါတယ်ကျွန်တော် extra ဆိုလို့ရှိရင်ကျွန်တော်တို့ icon လေးတွေကိုကြီးနဲ့မြင်ရမှာဖြစ်ပါတယ်ပုံမှန်ရတော့ detail ဆိုရင်တော့ဒီလိုကျွန်တော်စာရှင်ရတဲ့ဒီမျိုး position နဲ့မြင်ရမှာဖြစ်ပါတယ်နောက်တစ်ခုက user desktop background change user တို့ဒီ screen ဒီ desktop background ဒီပုံစံနောက်ကဘယ်လိုမှမပြောင်းဘူးကျွန်တော်တို့နေ့တခြား design တွေနဲ့ကျွန်တော်တို့ကပဲပစ်ချပုံစံတကယ်ချေချင်းနေဆိုရင်ကောင်းတာလုပ်ခဲ့တဲ့ဒီထက်မှာနော်လုပ်ခဲ့တဲ့ဒီထက်မှာကျွန်တော်ပြောင်းချင်တဲ့ဒီပုံလေးပါ right click set as set as desktop ဒီပုံတစ်ပုံကြီးရေးထားပုံမှာ right click နေပြီးတော့ set as desktop ကိုမေးရပါမယ် set as desktop မေးလိုက်မှဆိုရင် desktop ပုံမှာဒီလို screen မြင်တဲ့ပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်now တကူကတော့ have or show preview by file and folder ကျွန်တော်ပြပါမယ် have or show file and folder ဆိုတာကျွန်တော်တို့ computer လုပ်ခဲ့တဲ့ computer ထဲကလုပ်ခဲ့တဲ့ဒီကိုဖိလိုက်မှာပါလုပ်ခဲ့တဲ့ဒီထဲမှာကျွန်တော်တို့က view menu အောက်ကဒီ preview ပါဆိုရအောင်နေရာမှာပါကျွန်တော်ဒီကားရေးလိုက်ဒီပုံစံလေးမြင်ရမှာပါဒါဆိုဒီ view standard ဒီကားဒီ information ကိုဒီဘက်မှာမြင်ရပါပါပြန်လဲပါမယ်ဒီကောက်ဒီလိုက်မှာဆိုရင်ဒီမူကြီးရဲ့ကျွန်တော်တို့ရဲ့ information လေးကိုဒီကညာဘက်ချမှာပေါ်ပြပေးထားတော့ကိုမြင်ရမှာပါဒါကတော့ preview ဘာလဲဖြစ်ပါတယ်ဒီ preview ဘာလဲကိုကျွန်တော်ကဒီ web ဒီဘောင်းလေးတော့ချိုးချယ်မိမိလူစင်မျိုးလို့လို့ရနိုင်ပါသေးတယ်ဒီ preview ဘာလဲကိုကျွန်တော်ပြောသလားဒီ user ကို site ကြီးငယ်left to right အတင်းမျိုးဆွဲလို့ရနိုင်ပါသေးတယ်အဲ့တော့တကယ် preview ဘန်ပြန်ထုတ်ခြင်းဒီလိုမျိုးနေပေးရမှာပါဒီမှာ detail ဘန်ဖြစ်ပါတယ် detail ဘန်ဆိုတာဟာကျွန်တော်တို့ရဲ့ information ကိုအသေးစိတ် site validity file မိမိရတဲ့ file size ကမိမိရတဲ့ file တစ်ပိုင်းရဲ့
tag up a lot sheet a level and a bella space in a marble up and it will create a load up on a admin in a information to this is for copy of our team also of a war by team are we are authority beyond these user neighbor side or on in our second issue but a penny of modify load up on a admin in a this is the copy of it and they are more detail on the pay on our ပြပြပါဖြုတ်ချင်တယ်ဆိုလို့ရှိရင်တော့ဒီပြပြပါလည်းကိုအဲဒီပြပြပါလည်းကိုနေပြလိုက်ရမှာပါဒီဒီပါလည်းလို့ချင်ဒီပြပြပြရမှာပါနောက်တစ်ခုကျွန်တော်ရှင်းပြမယ်ပေးရမယ့်ဟာမှာ how show find a product in search product ဖြစ်ပါတယ်ကျွန်တော်ရှင်းကြတဲ့ဒီဒီတွေကျွန်တော်ရေးလိုက်ပါမယ်ဒီမှာတော့ ဒါဆက်စီရထမှာမတ်တမှာဂျွန်ဂျီဂျွန်ဆိုဂျွန်ထမှာကျွန်တော်ပထမဆုံးဖတ်တဲ့ဖိုင်ကိုဟယ်လိုပြပါမယ်ဒီဖိုင်ကိုမျိုးကျွန်တော်စလမ်မလိုက်ပါမယ်အဲ့ဒီထမှာအဲဒီကောင်းလေးကိုဟယ်လိုချင်ဆိုစလမ်မပြီးတော့ right click နေမယ်ပြီး property ကိုဆက်ရေးပါမယ်ဒီမှာဟယ်ရန်ဂျန်နရယ်တက်အောင်မှာဒီဂျန်နရယ်တက်အောင်မှာဒီဂျန်နရယ်တက်အောင်မှာ ဟန်ဒီဟန်ဒီဟန်ဒီဆိုရေးပြီးတော့ဟိုဒီပေးလိုက်မယ်ဆိုလို့ရှိရင်ဒီကောင်းလေးတွေကမှီနေပါပါဒီကောင်းလေးကမှီကောင်းပါပါအဲ့ဒါကိုကျွန်တော်တို့ကဘယ်လိုမြင်အောင်မှာရှိတဲ့ဟန်ဒီအိုက်တမ်ဆိုတာအမှချပြုတ်လိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဆောက်တော့ right click hidden လို့တက်တဲ့ memo ဆိုတဲ့ file ကိုပြောင်းသွားမှာပါတကယ်တော့အဲ့ဒီ memo ဆိုတဲ့ file လေးကိုဒီကောင်းလေးကဘာဖြစ်လဲမှီနေမှာပါအဲ့ဒီမှီနေတာကိုပြန် link ရဲ့ဆိုလို့ရှိရင် select မှာပြ property ဆက်နေပြီးတော့ hidden ကိုမှတ်ချပြုတ်ရော okay ကိုပြန်ပေးလိုက်မယ်ဆိုရှင်ဒီကောင်းလေးကောင်းမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော် folder ကိုကျွန်တော်နောက်တစ်ခု folder ကိုဖိုတာတစ်ခုကို2018ရထက်ကဂျွန်ဆိုတဲ့ဂျွန်ထက်မှာမေဆိုတဲ့ဖိုတာလေးတစ်ခုကျွန်တော်ဟန်ဧပြီဆိုတဲ့ဖိုတာလေးတစ်ခုကျွန်တော် hidden လို့ပြပါမယ်ဒီဧပြီဆိုတဲ့ဖိုတာကိုဆက်လက်မရိုက်ကလစ်နေမယ် property ဆက်ရမယ်ပြီး hidden ဆိုတဲ့အမှတ်ခြေလေးထည့်ပြီးတော့ okay ပြလိုက်ပါမယ်အဲ့ဒီချင်းနေမှာဆိုလို့ရှိရင် ဧပြီဆိုတဲ့ဖိုတာလေးကမှီနေမှာဖြစ်ပါတယ်အဲ့ဒါ hidden item ဆိုတဲ့အမှတ်ခြေလေးဖြုတ်လိုက်မယ်ဆိုရှင်ဆရာ April ဆိုတဲ့ folder လေးကိုမမြင်ရမှာမဟုတ်ပါဘူး။ဒါဆိုရှင် ID April ဆိုတဲ့ folder လေးကိုကျွန်တော်တို့ကပြန်ဖော်မယ်ဆိုလို့ရှိရင်ဒီ session ရရတာကချန်ထားကဒီအောက်မှာရှိတဲ့ April ဆိုတဲ့ folder လေးကိုပြန်မြင်ရှိတာဆိုလို့ရှိရင် view မြင်ရက header item ကိုပြန်နှိပ်ရမှာပါ April ဆိုတဲ့ folder လေးပေါ်လာမှာပါ။ April ဆို folder ပေါ်နေပြီမလဲ။တတိယကောင်ကhidden ထဲမှာအမှတ်ချပြပြနေတဲ့ဒီကောင်လေးမှီနေပါ hidden လို့ကိုအမှတ်ချပြန်ဖြုတ်ပေးရမှာဖြစ်ပါတယ်ဆက်လက်မှပြီးတော့ right click ကိုနှိပ်ပေးရမှာပါဒီ hidden ဆိုတာအမှတ်ချလေးဖြုတ်လိုက်မယ်ဆိုရင်ဆိုရင်ဒီနေပြီးတော့ဒီ hidden ကိုအမှတ်ချပေးပြီးတော့ okay ပေးလိုက်ရမှာပါဒါဆိုရင်ဒီကောင်လေးပြန်လေးလာမှာပါအခုကျွန်တော်ရှင်းပြပေးတဲ့ဒီသင်ခန်းစာအလုပ်ကိုနောက်လိုက်မယ်လို့ထင်ပါတယ်